မိန်းမတော်ပရိသတ်ကြီးဒီနေ့မှာတော့ရေအောက်မှာနေထိုင်ကြတဲ့အန္တရာယ်များဆုံး၅မျိုးစိတ်ဒီအကြောင်းနဲ့ဘာကြောင့်အန္တရာယ်များလဲဆိုတဲ့စိတ်ဝင်စားစရာအကြောင်းတွေကိုတင်ဆက်ပေးခြင်းပါတယ်ဗျ။ကိုလာရဲ့တိုက်က၅မျိုးစိတ်ဒီထဲမှာလူသားတွေကိုအဓိကဥတီပြီးတော့တိုက်ခိုက်တဲ့မျိုးစိတ်ကူဖြစ်ပါတယ်။များသောအားဖြင့်ဂုံကိုမြေကမ်းလျှောက်မှာတွေ့ရလေးရှိပြီးအရှည်1မီတာခွဲကမ်းလောက်ထိရှည်ကြပါတယ်။၄ချိန်50ကီလိုဂရမ်လောက်ထိလေးပြီးတော့ကြီးမားတဲ့ငါးကြီးတွေဖြစ်ကြပါတယ်။တောင်ဆီကိုဖြင်းညင်းစွာတိုးကတ်သွားလေးရှိပြီးအနည်းရောက်တဲ့အခါမှာခြုံပြီးကြီးမားတဲ့သွားရည်နဲ့တဟုံလိုကိုက်ပြန်စားတော့ပါတယ်။သွားတစ်ချောင်းချင်းတွေကတလက်မဝင်းရင်ရှိပြီးဒီငါးရဲ့တိုက်ခတ်ခြင်းကိုခံရတဲ့သူကမိချောင်းတစ်ကောင်စီကနေတိုက်ခတ်ခံရလို့မျိုးတူညီတဲ့တန်ရာတွေကိုရရှိမှာဖြစ်ပါတယ်။နေ့စဉ်ဒီငါးတွေတိုက်ခတ်ခံရလို့တေဆုံးသူတွေလည်းရှိနေပြီးဒေသခံတွေကတော့ကွန်ဂိုမြစ်ထဲမှာအနည်းရဲ့ရှိဆုံးငါးလို့ပြောကြပါတယ်။ပရိုင်းနာဒီငါးကတော့အမေဇုန်မြေကမ်းတစ်လျှောက်မှာအုပ်စုဖွဲ့နေထိုင်မဲလိုက်ကြတယ်။အသာစာ၅မျိုးစိတွေပဲဖြစ်ပါတယ်။ရှည်အားဖြင့်50စင်တီမီတာကနေရှိပြီးတော့အလေးချိန်3ကီလိုဂရမ်ကောင်ရှိကသူတို့ရဲ့အသာစားနိုင်စွမ်းအားနဲ့အလွန်ချုံရတဲ့သွားရောင်နာမည်ကြီးပါတယ်။ငါခရုကနန်းတွေနဲ့ပိုးကောင်တွေကိုစားသုံးကြပြီးတော့သူတို့ထက်အဆောင်အမြင့်စွာကြီးမားတဲ့တားကောင်တွေကိုလည်းမဲလိုက်ဖို့လိုအပ်လာရင်တော့အုပ်စုဖွဲ့ပြီးတိုက်ခိုက်လို့ရှိကြပါတယ်။ကြီးမားတဲ့တားကောင်တွေကိုတော့မိနစ်ပိုင်းတွင်ရိုးကြအောင်တိုက်ခိုက်နိုင်တယ်ဆိုပြီးတော့နာမည်ကြီးပါတယ်။ပေါ်မှာအဖြစ်တော့ရေစင်းတောက်လေးရှိတဲ့ရှင်တွေ၊ယုံတွေနဲ့ဂျိုးရာတွေကိုအုပ်စုလိုက်ဖွဲ့ပြီးတော့တိုက်ခိုက်စားသုံးတယ်။ရှာရှာပါပါလူတွေကိုလည်းတိုက်ခိုက်တဲ့အဖြစ်တွေလည်းရှိခဲ့ပူပါတယ်ခင်ဗျာ။ဘာရယ်ကူလားကဘာတော်မှာရှိတဲ့သမုတ်တရားနှံကြားမှာတွေ့ရလိမ့်ရှိပါတယ်။သူတို့တွေကိုတော့အစင်းမြဲမဲလိုက်မျိုးစိတ်ဖြစ်သတ်မှတ်နိုင်ပြီးတော့2မီတာခန့်အထိရှည်ကြတာကီလို50လောက်ထိလေးချိန်ရှိကြပါတယ်။သူတို့ကအမန်တကယ်ကိုကြီးမားပြီးတော့တားကောင်ကိုကိုက်ဖြတ်ဖို့ခြုံမြရဲသွားရည်လေးရှိပါတယ်။သူတို့ကငါးချင်းချင်းကိုစားသုံးကြပြီးတော့လူသားတွေကိုတိုက်ခိုက်လို့မရှိပေမဲ့လည်းတစ်ခါတည်းရံမှာလူသားတွေရဲ့ခြေထောက်တွေလက်တွေကိုငါးအဖြစ်ထင်မှားပြီးတော့တိုက်ခိုက်တာမျိုးတွေလည်းရှိပါတယ်။တောက်ရတဲ့အရာတွေကိုကြိုက်နေတက်ပြီးကပတ်ကောင်ငကတ်ဆွဲကျုပ်လိုဟာမျိုးတွေကိုလည်းမှားရင်းစွာကိုက်ဖြက်လို့ရှိပါတယ်။ Needle fish ဒီငါးကတော့ရှည်မျောမျောပုံစံရှိကအရှည်အားဖြင့်တမီတာကန့်အထိရှည်ပြပြီးလေးပေါင်ဝန်းကျင်လောက်ထိလေးပါတယ်။ Needle fish တွေကပုံမှန်အားဖြင့်တော့အန္တရာယ်မရှိဘူးလို့ထင်ကြရပါတယ်။ဒါပေမဲ့သူတို့မှာရှည်လျားပြီးတော့ခြုံထက်တဲ့မေးရိုးကြီးကိုရှေ့မှာမကဘဲနဲ့ရေမြေနေပင်ပေါ်ကိုတနာရီကီလိုမီတာ60နှုန်းနဲ့ခုန်ပြန်နိုင်တဲ့ရေချွင်းတွေလည်းရှိကြပါတယ်။အဲဒါကြောင့်ပဲသူတို့နေထိုင်ရာဖြစ်တဲ့အိန္ဒိယနဲ့ပစိဖိတ်နိမုတ်တရာဒေသတွေမှာတော့သူတို့ကိုပင်လယ်လန်တွေလို့တောင်တင်စားခေါ်ဝေါ်ကြပါတယ်။သူတို့တွေကတောက်ပတဲ့မီးရောင်ကိုကြိုက်နေတတ်ပြီးတော့ဒေရီဘော်တီကိုရှိန်ဟုန်ပြင်းစွာနဲ့ခုန်ပြန်လာလေးရှိတာကြောင့်ရေလုံသားတွေအနေနဲ့သူတို့ကိုတော်တော်လေးကိုသတိထားကြရပါတယ်။မဘူးလေလူတိုင်းရင်းနေကြတဲ့ဒီငါးကတော့အရှိကငါးတွေလိုမျိုးချွန်ထက်တဲ့သွားတွေလည်းမရှိကြီးလည်းမကြီးသလိုအယမ်းမြန်ဆန်တဲ့စွမ်းရည်လည်းမရှိပါဘူးသူတို့ကသူတို့ကိုသူတို့ဖောင်းကောက်အောင်လုပ်ပြီးတော့ရန်သူတွေကိုပြင်းထန်တဲ့အစိမ့်မိစေတာပါသူတို့ကိုရန်ပြုတ်လာတဲ့အခါမျိုးမှာအစူးပါတဲ့ဘောလုံးတစ်လုံးကိုဖောင်းကားပြီးတော့ရန်သူတွေရဲ့တိုက်ခိုက်မှုကိုဟန်တာနှောက်ရှက်နိုင်ပါတယ်သူတို့ရဲ့အစိမ့်ကအလုံးပြင်းထန်ပြီးတော့ cyanide လို့ခေါ်တဲ့အစိမ့်ထက်အစ1200ဆပို့ပြီးတော့ပြင်းထန်ကကြောတွေကိုစိုင်းသွားခြင်းတွေတက်ချင်းတေဆုံးခြင်းတွေဒီကိုဖြစ်ပေါ်စေနိုင်ပါတယ်ဒါပြင်ငဘူးလင်းကိုဂျပန်နိုင်ငံပါဝင်တချို့နိုင်ငံတွေမှာဟင်းလျာဖြစ်နေစားသုံးကြပါတယ်ဒီလိုစားသုံးမှုအတွက်အာဂိုင်ကျွမ်းကျင်တဲ့စပိုမူးဟာအစိတ်ကိုကျွမ်းကျင်တာဖယ်ရှားနိုင်ဖို့လိုအပ်ပါတယ်ဒါကြောင့်ငဘူးလင်းကိုတရားဝင်ချက်ပြုတ်ခွင့်လိုင်စင်ရရှိတာကိုလိုအပ်ပြီးလိုင်စင်ပြီပဲချက်ပြုတ်တာကိုအထူးကြီးမားတဲ့ပြစ်ဒဏ်အဖြစ်သတ်မှတ်ထားကြပါတယ်တာနာကြောင်ကကြောက်တော့သို့မဟုတ်တာနာကြောင်လည်းတစ်ခုလိုထင်ရပေမဲ့တကယ်တမ်းက၅တကောင်တာနာကြောင်ကားပြာကဘာပေါ်မှာစိတ်ပြင်းဆုံး၅မျိုးစိတ်တွေထဲမှာပါဝင်နေပါတယ်။အိန္ဒိယနဲ့ပစိဖိတ်ဒီပုံတရားနံပြားကတန်နာကြောက်တန်းတွေမှာတွေ့ရလေးရှိပါတယ်။သူတို့ကပင်လယ်ကျမ်းပြင်တဲရောက်ထေရဲကိုဝင်ကကိုရောင်ဖြောင်းနေလေးရှိပြီးတော့တားကောင်တွေကနီးနားကိုရောက်လာတဲ့အချိန်မှာတဲတွေကနေလင်းမြန်စွာထွက်လာပြီးတော့ဖမ်းယူစားတောက်လေးရှိကြပါတယ်။သူတို့ရဲ့တိုက်ခိုက်မှုကလုံမြန်ဆန်ပြီးအချိန်စက္ကန့်ဝက်လောက်အတွင်းမှာတဲတွေကထွက်လာတာတားကောင်ကိုကိုက်ဖြတ်စားတောက်နိုင်ပါတယ်။သူတို့မှာအစိတ်ရှိတဲ့အစုတွေပါရှိပြီးတော့လူတွေကိုပြစ်မှတ်တာတိုက်ခိုက်နေမှရှိပေမဲ့အလဲတွေကိုမတွေ့နိုင်တာကြောင့်တန်င်းမိတာတွေလက်နဲ့ထိမိတာမျိုးတွေဖြစ်လေရှိပါတယ်။ဒီမိခိုင်းမိရဲဆိုရင်တော့အလွန်မင်းကိုနာကျင်ရောင်ရမ်းလာတာအသက်ရှူတာခက်ခဲလာမှာပဲဖြစ်ပါတယ်။အချိန်မီမကူတာနိုင်ရင်တော့အသက်သေးဆုံးနိုင်ရည်အထိဖြစ်စေပါတယ်။ကံကောင်းထမဆောင်နဲ့ပဲ1959ခုနှစ်ကတန်နာကြောက်ကားရဲ့အစိတ်ကိုဖြေနိုင်တဲ့ဆေးကိုတွေ့ရှိခဲ့ပြီးတော့ကမ်းခြေဆေးကမ်းတွေမှာအတင့်ထားရှိနေကြပြီပဲဖြစ်ပါတယ်။ငလေးကြောင့်ဟုတ်ပါတယ်ကလေးကြောက်ကိုတော့လူတော်တော်များများရင်းနေပြီးသားဖြစ်မှာရေလျားတဲ့အမိကြီးရှိပြီးသူတို့ရဲ့အမိကအစိတ်ရှိပါတယ်ပုံမှန်အပြင်သူတို့ဟာရံမူလိုစိတ်မရှိဘဲနဲ့အေးအေးဆေးဆေးနေတတ်ကြပါပဲသူတို့ကိုရံပြူလာတဲ့အခါမျိုးမှာတော့ပြန်လေတိုက်ခိုက်လို့ရှိပါတယ်
လူသားတွေကိုတော့ရန်ရှာလေးမရှိပေမဲ့ပင်လယ်ကျမ်းပြင်တဲရောက်တွေမှာပုံနေတက်တဲ့သူတို့တွေပေါ့မတော်တဆတန်းနေမိတဲ့အခါမျိုးတွေမှာကြောက်လန့်ပြီးပြန်လဲတိုက်ခိုက်တွေ့ရှိပါတယ်။ဒါလေးကြောက်အောင်တေးသေးလေးတွေရဲ့အစိတ်ကလူကိုတေးစေနိုင်လောက်တဲ့ဒီမဖြစ်စေနိုင်ပေမဲ့အကောင်ကြီးတွေဆိုရင်တော့လူတွေကိုတေးစေနိုင်လောက်တဲ့ဒီကိုပြင်ထန်ပါတယ်။နောက်6ခုနေတော့ကဆိုရင်ထင်ရှားကြော်ကြတဲ့ဂရဗေဒပညာရှင်စတီအာဝင်ဟာဆိုရင်နေပြည်တော်ကရှေရှိတဲ့ဒလိကြောက်တကောင်ရဲ့အဆူနဲ့မတော်တဆထိုးမိခဲ့ပြီးအံမကောင်းစွာနဲ့ပဲတေဆုံးခဲ့မှုပါလေ Angela Fish ပင်လယ်ထဲရောက်လာတဲ့အခါမှာ Angela Fish လို့ငါးမျိုးစိတ်တွေကိုတွေ့ရှိနိုင်ပါတယ်။ Coffee ခေါ်တလုံးတာတာတာရွယ်စားရှိပေမဲ့ဒီငါးတွေဟာအလွန်ကိုကြောက်ဖို့ကောင်းလွန်လာပါတယ်။မျိုးစိတ်ပေါင်း200ကျော်ရှိပြီးသူတို့ခေါင်းပေါ်မှာတားကောင်ကိုဆွဲဆောင်ဖို့အတွက်တောက်ပါတဲ့အလင်းတွေကိုထုတ်လွှတ်နိုင်တဲ့မီးလုံးလိုမျိုးအစိပ်ပိုင်းတစ်ခုရှိပါတယ်။ပိန်ပေါင်နေတဲ့ပင်လယ်ကျမ်းပြင်မှာအဲဒီကနေထွက်တဲ့အလင်းရောင်ကသားကောင်တွေကိုဆွဲဆောင်နိုင်ပြီးအနားကိုရောက်လာတဲ့အခါမှာသူတို့ရဲ့ခြုံထက်တဲ့သွားတွေအားကောင်းလာတဲ့မေးရိုးတွေနဲ့ကြိုက်ခဲလေးရှိပါတယ်။ဒါပေမဲ့သူတို့ကအလင်းရောင်ရှိတဲ့ရေနံပိုင်းမှာသာကြက်စားနေနိုင်ပြီးတော့လူသားတွေနေထိုင်တဲ့အကွာအဝေးစီကိုရောက်မလာနိုင်တာကြောင့်ကျွန်တော်တို့လူသားတွေအတွက်တော့ကံကောင်းနေပဲပြောရမှာပါ။ Killerways Killerways တွေဟာရေအောက်ပင်လယ်ပြင်မှာသာမကရေပြင်ပေါ်ကအန်ဒဝါပြပွဲတွေမှာပါရေပန်းစားလူတွေများတဲ့ငါးမျိုးစိတ်တွေပဲဖြစ်ပါတယ်။သူတို့က10မီတာကျော်အထိကြီးထွားနိုင်ပြီးအလေးချိန်6တန်ကျော်လေးတဲ့ကြီးမားတဲ့မျိုးစိတ်တွေပဲဖြစ်ပါတယ်။ဒါပေမဲ့သူတို့ကဝေလာငါးမျိုးစိတ်တွေကတော့မဟုတ်ပဲလင်းပိုင်မျိုးနယ်ဝင်တဲ့ကလာဖြစ်ပါတယ်။လင်းပိုင်မျိုးစိတ်တွေမှာအကြီးဆုံးဖြစ်ပြီးအုပ်စုလိုက်ဖွဲ့ပြီးတော့တိုက်ခတ်လေးရှိကပင်လယ်ပြန်ကြီးတွေပြင်အခြားသေးငယ်တဲ့ဝေလာငါးတွေကိုပါတိုက်ခတ်လေးရှိပါတယ်။သူတို့တွေဟာလူကိုတိုက်ခိုက်လို့မရှိကြပါပဲ။ကြာပွဲတွေမှာတော့စိတ်ပီစည်းမှုတွေကြောင့်သူတို့ရဲ့ trainer တွေကိုပြန်ပြီးတော့တိုက်ခိုက်တက်ဖြတ်တဲ့အဖြစ်မျိုးတွေလည်းရှိခဲ့ပူပါတယ်။ Great White Shark ငမန်းဖြူကြီးတွေဟာရုပ်ရှင်တွေကလည်းအများအားရန်လိုနေတဲ့ကြောက်စရာတရဝါမျိုးမဟုတ်ပေမဲ့အန်နီရဲ့ရှည်ဆုံးတဲမှာတော့ပါဝင်နေတော့မှာပဲ။9မီတာလောက်အရှည်ရှိပြီးတော့၄ချိန်အဖြစ်၅တန်ခွဲလောက်လေးတဲ့ဒီငမန်းကြီးတွေဟာအားကောင်းတဲ့မေးရိုးတွေနဲ့ခြုံထက်တဲ့သွားပေါင်း300ရှိပြီးပင်လယ်ဖြန်ကြီးတွေသူတို့ထက်အရွယ်စားသေးငယ်တဲ့ဝေလာငါးတွေပြင်ပင်လယ်လေကြီးတွေကိုပါကိုက်ဖြတ်နိုင်စွမ်းရှိကြပါတယ်။ငမန်းဖြူကြီးတွေဟာလူသားတွေကိုတိုက်ခိုက်လေမရှိပေမဲ့တခါတရံတော့ပင်လယ်ဖြန်ကြီးတွေနဲ့မာယွင်းပြီးတိုက်ခိုက်လေရှိပါတယ်။ဒါကအလွန်အလွန်ကိုရှားပါတဲ့ဖြစ်ရမျိုးပါ။ကမ္ဘာတော်မှာနှစ်စဉ်ငမန်းတိုက်ခိုက်ခံရတဲ့ဖြစ်ရဟာ35ခုဝန်းကျင်ကမ်းသာရှိပါတယ်။ဒါဟာချင်းကြောင့်လူတွေတည်နေရတာနဲ့နိုင်ရှင်လိုက်မယ်ဆိုရင်တော့အလွန်ကိုနည်းပါတဲ့လုံးထားပဲဖြစ်ပါတယ်။ကဲဒါကတော့အန်နီရဲ့အများဆုံး၅မျိုးစိတ်တွေအကြောင်းပဲဖြစ်ပါတယ်။မိဆွေတို့ရောဘယ်၅မျိုးစိတ်ကအန်နီရဲ့အရှိဆုံးဖြစ်မယ်ထင်လဲ။ comment မှာရေးသွားကြပါဦး။ဗီဒီယိုလေးကိုကြိုက်နေတဲ့ဆိုရင် like and subscribe လေးလည်းလုပ်ခဲ့ပေးကြပါဦးနော်။ယေရှုတင်ပါတယ်။နောက်မှပြန်တွေ့ကြပါမယ်။